အားလုံးမင်္ဂလာပါဒီဗီဒီယိုမှာမျှဝေပေးမယ့်နည်းကတော့ကျွန်တော်ဒီ icon လေးတွေကိုเนาะ software icon လေးတွေကို shortcut key shortcut icon အဖြစ်เนาะထားမယ်ဒါမှမဟုတ်လို့ရှိရင်ဒီ task bar ပေါ်မှာဆွဲတင်မယ်အဲ့တော့ဒီလိုမျိုးတွေကိုဘယ်လိုလုပ်ကြလဲဆိုတော့နည်းလမ်းကိုမျှဝေတော့မှာဖြစ်ပါတယ်အခုပထမအဆုံးဥပမာအနေနဲ့ကျွန်တော်ဒီเนาะ movie maker ကိုကျွန်တော်တို့ဒီမှာအခု task bar ပေါ်မှာเนาะပင်လောက်ထားတယ်အဲ့ဒါကိုကျွန်တော်တို့ unpin လောက်လိုက်မယ်ဆိုလို့ရှိရင်သူ့ပေါ်မှာ right click နေလိုက်မယ်သူ့ပေါ်မှာ right click နေလိုက်မယ်ဘယ်လိုရှိရင် unpin from task bar ဆိုတဲ့เนาะဒီ click လေးပေါ်လာเนาะဒီမှာနှိပ်လိုက်ရင်သူက un ဒီမှာ unpin ဖြစ်သွားပြီဟိုဒါဖွင့်ထားလို့เนาะဖွင့်လိုက်ပြီလို့ဖြစ်သွားတယ်။အဲ့တော့ဒါဆိုရှင်းတာမရှိတော့ဘူး။အဲ့တော့အဲ့ဒီ movie maker ဆိုတဲ့เนาะ software ကိုကျွန်တော်တို့ပြန်ရှာပြီးမှတုံးတော့မယ်ဆိုလို့ရှိရင်အခုဒီမှာ start button ကိုနှိပ်လိုက်မယ်။ဘယ်လိုရှိ movie maker ဆိုတော့ M နဲ့စတဲ့နေရာမှာတွားရှာမယ်။ဟုတ်ပြီ။ဆိုတော့ M ဆိုရှင်းဒီမှာ movie maker ဆိုတာရှိနေတယ်အဲ့တော့အဲ့ဒီ movie maker ကိုကျွန်တော်တို့ shortcut ထားမလားဒါမှမဟုတ်ရင်ဒီ task bar ပေါ်မှာတင်မလားဒီ start မှာတင်မလားဆိုတော့เนาะကိုတင်ခြင်းတဲ့နေရာမှာရွေးတင်လို့ရပါတယ်အဲ့ခါမှာကျွန်တော်အခြေခံကြကြเนาะသူရဲ့အစင်းစင်းလုပ်ရမယ်ဆိုရင်ကတော့ကျွန်တော်တို့ဒီ movie maker ဆိုတဲ့ software ကိုကျွန်တော် right click နေလိုက်မယ်အဲ့တော့movie maker ကိုကျွန်တော် right click ဒီခါမှာ pin to start အောက်မှာဒီ more ဆိုတာရှိရနော်အဲ့ဒီမှာကျွန်တော်တို့ရှာကြည့်လိုက်တဲ့ခါမှာကျွန်တော် pin to task bar run as administrator ဆိုပြီးတော့မှရှိတယ် open file location ဆိုတာ၄ရှိတယ်ဒါ file open file location ဆိုတာဒီ file ရဲ့ငယ်မူရင်း file ရှိတဲ့နေရာကိုဖော်ပြသွားမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော်တို့ကဒီ task bar ပုံမှာရှိချင်နေဆိုတော့ကျွန်တော်တို့ pin to task bar ဆိုတဲ့ click ကိုနှိပ်လိုက်မယ်အဲ့အခါမှာကျွန်တော်တို့ကဒီမှာ task bar ပုံမှာရောက်နေပြီเนาะအဲ့တော့ဒီလိုမျိုးမလုပ်ချင်ဘူးတော့ click တွေဘာတွေရှောက်မနှိပ်ချင်တော့ဆိုလို့ရှိရင်ပြန်ဖြတ်ကြည့်အောင်အဲ့ဒါကိုဒီလိုမျိုးနှိပ်ပြီးအပေါ်ဆွဲတင်လိုက်မယ်ဆိုရင်အပေါ်ဆွဲထုတ်လိုက်ရင် unpin from task bar နှိပ်လိုက်ပျောက်သွားပြီနောက်တစ်ခါအဲ့တော့ cloud တွေပါတယ်မနှိပ်ချင်ဘူးဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီ movie maker ဆိုတဲ့ဒီ software ကိုနှိပ်ပြီးမှဆွဲထည့်လိုက်မယ်။ဟောဆွဲထုတ်လိုက်တဲ့ခါမှာဒီ desktop ပေါ်မှာထားကြည့်အောင်။ဟုတ်ပြီ desktop ပေါ်မှာ desktop screen မှာသွားထည့်ထားကြတော့ဒီမှာဒါ shortcut ဖြစ်သွားပြီနော် shortcut icon ဖြစ်သွားပြီ။အဲ့တော့ဒီမှာအပြာရောင်ဒီများလေးရှိတယ်နော်။ဒါဆိုရင်ဒါ shortcut သူ့ကိုဖြတ်ရင်လည်းဒါမူရင်းကမပြတ်ဘူးနော်။အဲ့လိုမျိုးဆွဲထည့်လိုက်မယ်ပြီးလို့ရှိရင်ဒီ shortcut ကိုနောက်တစ်ခါကျွန်တော်တို့ဒီ shortcut icon နောက်တစ်ခါဆွဲလာပြီးတော့မှဖိဆွဲလာပြီးတော့မှဒီ task bar ပေါ်မှာတင်လိုက်တဲ့ခါမှာအဲ့မှာစာသားလေးပေါ်လာနော် pins to task bar ဆိုတဲ့စာသားလေးပေါ်လာတယ်အဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်လွတ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ task bar ပေါ်မှာသူကချိန်ထားပြီးတာဖြစ်သွားပြီအဲ့တော့ဒီ shortcut ကိုကျွန်တော်တို့ဒီ shortcut icon ကိုကျွန်တော်တို့ဒီဖြတ်လိုက်လည်းရတယ်เนาะ delete နဲ့ဟုတ်ပြီမရှိတော့ဘူးဒါမဲ့ဒီမှာကျွန်တော်တို့ task bar ပုံမှာရှိနေပြီဟုတ်ပြီနောက်တစ်ခုဒီ shortcut icon နဲ့ဒီ pin ထားတဲ့เนาะဒီပုံမှာတင်ထားတဲ့ icon ကဘယ်လိုကွာလဲဆိုတော့သူ့ကိုကျတော့ဖွင့်တော့မယ်ဆိုလို့ရှိရင်နှစ်ခါနှိပ်ပေးရအောင်ဗောနော်နှစ်ခါနှိပ်ရမယ်ဒါမဲ့ဒီ task bar ပုံမှာတင်ထားတဲ့ icon ကိုကြတော့တစ်ခါနှိပ်လိုက်ယူနေတော့ပွင့်သွားတယ်။เนาะအဲ့လိုမျိုး꿰ပြားမှုရှိပါတယ်။တော့ဒါကိုပြန်ပြီးမှဖြတ်လိုက်မယ်။ဟုတ်ပြီ။အဲ့တော့ဒီ shortcut icon နဲ့ဒီမူရင်း icon ဘယ်လို꿰တယ်လဲဆိုတော့ကျွန်တော်တို့ပြန်ကြည့်အောင်။အဲ့တော့ကျွန်တော်တို့ဒီ screen ပုံမှာဒီ desktop ပုံမှာဒါfolder တစ်ခုစောက်လိုက်မယ် folder တစ်ခုเนาะ new folder ပေါ့เนาะ new ဒ
ဒါ folder ဆောက်တော့မယ်ဆိုရင်ကျွန်တော် right click နေလိုက်မယ်ဒီဘာမှမရှိတဲ့ icon မရှိတဲ့နေရာမှာကျွန်တော် right click နေလိုက်မယ်ဒီလိုရှိရင်ကျွန်တော်ဒီမှာ new ဆိုတာကိုနှိပ်မယ်ဟာ folder ဟုတ်ပြီ folder 2ပေါ့နော်ဘာဖြစ်လို့ folder 2ပေါ်လာဆိုတော့ဒီမှာ1ကရှိပြီးသားမလို့နော်2ရှိပြီးနောက်တစ်ခါ form new folder လို့လို့ရှိရင်ကျွန်တော်တို့ကဒါ3ကအလိုလိုလျောက်နော်သူကပေါ်လာမှာဖြစ်ပါတယ်အဲ့တော့ဒီ new folder ထဲမှာကျွန်တော်တို့အဲဒီပုံကိုဒီပုံကိုကျွန်တော်တို့ထည့်လိုက်မယ်နော်ဆွဲထည့်လိုက်မယ်ဟုတ်ပြီအဲ့တော့ဒီထဲမှာပြန်ဝင်ကြည့်မယ်ဆိုတော့ဒီမှာ new folder ထဲမှာဒီပုံရှိနေပြီနော်ပုံရှင်ပြန်ပေးလိုက်မယ်ဒီ new folder ကိုကျွန်တော် right click နေလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ send to ဆိုတာရှိတယ် send to ပြီးလို့ရှင်ဒီမှာ desktop create shortcut ဆိုတဲ့ဆိုတာကိုနှိပ်လိုက်မယ်ဟောဒါဆိုရင်ဒီမှာဒါကမူရင်း file ဒါတော့ shortcut file shortcut folder ပေါ့နော်ဟုတ်ပြီမူရင်း file ကိုပဲကိုကနော်နောက်တစ်ခုပြန်ပွားခြင်းနဲ့moin folder ထဲကပုံကိုပွားလိုက်မယ် right click copy ဘာမှမရှိတဲ့နောက်တစ်ခါပြန် right click paste ပေါ့နော် shortcut key ကနောက်ပိုင်းမှပြန်ပြောပါမယ်ဟုတ်ပြီဒါပုံဒါနာမည်ပြောင်းလိုက်မယ်နော်နာမည်ပြောင်းချင်နေဆိုလို့ရှိရင် right click rename ပေါ့နော် rename 1ရေးလိုက်မယ်right click ဒါ rename ပါမယ် 2ဟုတ်ပြီအဲ့တော့ပုံ1နဲ့ပုံ2เนาะဟုတ်ပြီဒါမူရင်း file မှာဝင်ပြီးမှเนาะပွားလိုက်တာအဲ့တော့မူရင်း file မှာပွားလိုက်ပြီဆိုလို့ရှိရင်ဒီမှာ shortcut file မှာလည်းပွားပြီးတာသူကပိုက်လို့ပေါ့เนาะ shortcut file မှာဒီမူရင်းဆက်ကပိုင်းမှာဒီကျွန်တော်တို့နောက်ထပ်နိကိုဖြတ်လိုက်တယ်ဆိုပါစို့ဟုတ်ပြီဖြတ်လိုက်တယ်ဆက်ကဖိုင်မှာနိကိုဖြတ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမူရင်းဖိုင်မှာလည်းပဲဖြတ်သွားပြီအဲ့တော့ဖိုင်ကိုကြတော့ဘေး folder ဖြစ်ဖြစ်ဆက်က folder ဖြစ်ဖြစ်ဒီမူရင်း folder ဖြစ်ဖိုင်ဖြတ်ပြီဆိုရင်တော့တစ်ခုစလုံးမှာပြတ်ပြီเนาะဒါပေမဲ့ခုကဒီ shortcut folder ကိုဖြတ်လိုက်ရင်ကတော့မူရင်း file တဲ့ကမူရင်း folder တဲ့က file ကတော့မပြတ်ဘူးအဲ့လိုမျိုးနောက်ဟုတ်ပြီနောက်တစ်ခါမူရင်း file ကိုကျွန်တော် delete လိုက်မယ်နော်မူရင်း file ကို delete လိုက်ပြီနောက် shortcut မှာဘလို့ပါလဲကြည့်ရအောင်မရှိတော့ဘူးเนาะ shortcut file ဖွင့်လို့မရဘူးတော်မရှိတော့အဲ့တော့ဒီမှာရေးထားတာ the item new folder new folder to that this shortcut refer to has been deleted เนาะသူ့ရည်ညွှန်းထားတယ်သူ့ရဲ့မူရင်းအပွားကတော့မရှိတော့ဘူးတဲ့ however it can be restored from the recycle bin ဒါပေမဲ့သူ့ကို recycle bin ကနေပြန်ပြီးမှ restore လုပ်လို့ရပါတယ်အဲ့တော့ recycle bin ထဲမှာမဖြတ်လိုက်သေးရင်ပေါ့နော်အဲ့တော့ကျွန်တော်တို့ restore လုပ်ကြည့်မယ်ဟုတ်ပြီ new folder သူ့ပြန်လာပြီအော်ဒီမှာ moin folder ပြန်လာပြီအဲ့တော့ပြန်ဖြတ်မယ်ပြန်ဖြတ်မယ်အဲ့တော့ဖြတ်ပြီးတဲ့အခါမှာကျွန်တော်ဒီ recycle bin ထဲမှာပြန်ပြီးတော့မှဒီထဲမှာလည်းပြန်ဖြတ်လိုက်မယ်နောက်ထပ်ဒီထဲမှာလည်းဝင်ဖြတ်လိုက်မယ်နောက်အမိုက်ပုံးထဲမှာလည်းမရှိတော့ဘူးဆိုတော့ဘယ်လိုဖြစ်သွားမလဲကြည့်အောင်မရှိတော့ဘူးအဲ့တော့ဒီမှာကျတော့ this item နော်ဒီဟာဖြတ်သွားပြီတဲ့ change or move တဲ့ has been changed or moved တဲ့ဟိုပြောင်းသွားပြီဒါမှမဟုတ်ရင်လည်းရွေ့သွားပြီလေနော်။နေရာရွေ့သွားပြီလား။
so this software will no longer work properly มันหลุดอารมณ์หลุดออกไปแล้วอะแล้ว do you want to delete this shortcut นะดาวเผ็ดมะล่ะเนาะอะแล้วจรุงอ่ะบ่ามาหลุดลงไม่ได้หรอกสรุปเผ็ดอยู่มั้ยใช่ป่ะเนาะหอบี yes ก็เผ็ดไล่เลยเนาะอะแล้วดีอธิกก็จรุง shortcut ကိုเผ็ดမြင်เนาะကိစ္စမရှိဘူးเนาะဒီသူရဲ့မူရင်းကိုမဖြတ်မိဖို့အရေးကြီးတယ်အဲ့ဒါကြောင့်လို့ဆိုရှင်ကျွန်တော်တို့ဒီ shortcut ကိုဘယ်လိုဘယ်နေရာမှာနေတုံးလဲဆိုတော့ကျွန်တော်တို့အခုဒီဒီမှာပေါ့နော်ကွန်ပျူတာထဲကိုတွားမယ်ဟုတ်ပြီဒီတော့ဒီမှာကျွန်တော်တို့ဒီ folder ပေါ့နော်ဒီ new folder ဒီမှာ new folder တစ်ခုဆောက်လိုက်မယ်ဆောက်လိုက်တဲ့အခါမှာကျွန်တော်တို့ကดาวนามีตัดไล่มา4 4ตัดไล่มาแล้วเราจะเอาโฟลเดอร์ไฟล์พรีนท์พรีนท์มาเราดีเทมมาตั้วอยู่มาดีเทมมาตั้วดีลูตั้วตั้วอยู่มาดีมาเปลี่ยนพรีนท์ได้แล้วไอ้เหล่านี้มันผิดชินในตัวจังหมดเราก็ดี44สุดแล้วดีโฟลเดอร์ก็ regulate name solution send to solution desktop shortcut ส่วนนี้ถ่ายไล่มาဒါဆိုရင်ဒီပုံမှာ44ဆိုတဲ့ shortcut key ပေါ်လာပြီ။ဆိုတော့ဒီ shortcut ကဒါကပွားထားတာပေါ့နော်။ကိုပွားပေါ့။ပွားထားတယ်ဆိုရင်တူကဒီထဲကဖြတ်ရင်မူရင်းမှာလဲဒီအထဲကဒီ file ဖြတ်ရင်မူရင်းမှာလဲဖြတ်တယ်။ပြတ်တယ်ပေါ့နော်။မူရင်းကိုပြတ်ရင်အကုန်ပြတ်တယ်။ဒါပေမဲ့ဒီ shortcut folder ကိုဖြတ်ရင်တော့မူရင်းမပြတ်ဘူး။ရှိနေသေးတယ်နော်။အဲ့ဒါကတော့ဒီ shortcuticon นี่แหละอตงวินปုံบ่เนาะโอเคดาสโลชั่นโนวิดีโอมาเปลี่ยนมาส่งจ่ายอ๋ออารมณ์ของเจซุติมาเด้อ